အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ် Champions League တဲ့အားလုံးလည်းမင်္ဂလာပါကျွန်တော်အခုဒါ Manchester City နဲ့ Paris Saint-Germain ရဲ့ပွဲကံမဲ့ Manchester ကိုသွားဖို့လုပ်နေပါပြီဒီနောက်မှာတော့ယထာဘူတာပါအဲ Euston Station ကနေကျွန်တော်တို့3နာရီပတ်ဝန်းကျင်လောက်စီးရင် Manchester ကိုရောက်မှာပါဆိုတော့အဲအကြောင်းမပြောခင်ပထမအနေနဲ့ဒါ latest သတင်းလေးတပုတ်ပြောပြခြင်းတယ်အဲ့ဒါကဘာလဲဆိုတော့ဒါအခုပဲ BBC ပါဝင်ထိတ်တန့်သတင်းတွေမှာတက်တာ Paris Saint-Germain ရဲ့ Paris Saint-Germain တော့ဖြစ်တယ်ဒါ Real Madrid အသင်းရဲ့ပြင်သစ်တိုက်စင်မှု Karim Benzema ဟာဒီဘယ်လိုပြောမလဲတငယ်ချင်းတယောက်ကို blackmail လုပ်လိုက်တယ်ဆိုတော့ဒါဖြစ်ရတဲ့ပတ်သက်ပေါ့တငယ်ချင်းဆိုတာကပြင်သစ်လေယူစီအသင်းပေါ် Barbiner နဲ့ဖြစ်တဲ့ဖြစ်ရမှာအပြစ်ရှိကြောင်းတရားရုံးကချမှတ်လိုက်တယ်ဆိုတော့ဒီပြင်သစ်တရားရုံးဖြစ်တဲ့ Vasilias ဆိုတဲ့တရားရုံးကနေ Matthew Barbiner အာဒါချင်းချောက်ငွေညစ်ရမှာကရင်ဘန်ဇီးမားကလည်းတယောက်အပါဝင်ဖြစ်တယ်အပါဝင်ပတ်သက်ခဲ့တယ်လို့တွေးရှိခဲ့တဲ့အတွက်ကြောင့်ထောင်တန်တစ်နှစ်နဲ့ဒဏ်ငွေချခံရတယ်ထောင်တန်ကတော့ကျွန်တော်တို့တစ်ခါတည်းထောင်ကြမှာမဟုတ်ဘဲနဲ့ဆိုင်းငံ့ထောင်တန်တစ်နှစ်ပြီးတော့မှဒဏ်ငွေကငွေသားယူရို9500 9000ကျွဲ sorry ယူရို9000ကျွဲချတယ်ဆိုတော့ဒီဖြစ်ရက်ကအသက်33နှစ်ရွယ်ရှိတဲ့ကရင်ဘန်ဇီးမားဟာပြည်သက်ဘောလုံးလောကရဲ့တကယ့်ကိုအရေးပါတဲ့ကစားမဖြစ်တယ်ဒါပေမဲ့2015ခုနှစ်တုန်းကသူ့ရဲ့အသင်းပေါ်ဟောင်းဖြစ်တဲ့ဘာဘဝိုင်းနာနဲ့ပတ်သက်လို့ဖြစ်ရမှာဘာဘဝိုင်းနာကိုဘယ်လိုပြောမလဲဗျာပုံမလင်းပြောလို့ရှိရင်ဘာဘဝိုင်းနာကဒါကောင်မလေးတယောက်နဲ့ပျော်ပါးခြင်းတဲ့အခါအဲ့ကောင်မလေးတယောက်ကိုသူတို့ချိတ်ပေးလိုက်တယ်ပြီးတော့မှအဲ့ကောင်မလေးကတဆင့်ဒါဟိုတယ်အတွင်းမှာသူတို့ဒီဗီဒီယိုဆက်တက်လုပ်ပြီးတော့ blackmail လုပ်ခဲ့တယ်အဲ့လုပ်ခဲ့တာနဲ့ပတ်သက်လို့ဒါဘာဘဝိုင်းနာကိုဒီငွေညစ်ချင်းချောက်တောင်းဆိုတဲ့လူတွေကြားတဲ့ကြောင့်တရားရုံးမှာတော်တော်လေးဖြစ်လိုက်ရတယ်။အဲ့ချိန်မှာကရင်ဘန်ဇီးမာပါတယ်မပါဘူးဆိုတော့ဘာဗိုင်းနာကမသိပေမဲ့တကယ်တော့နောက်ဆုံးထွက်ပေါ်လာတဲ့အရာဘန်ဇီးမာပါပါဝင်ပတ်သက်မှုရှိတယ်ဆိုတဲ့ကြောင့်နှစ်ယောက်စလုံးဒါပြည်သစ်လေယူစင်တင်းကနေဖယ်ရှားခံရတယ်။ဒါ2015ခုနှစ်ဂျွန်လတုန်းကဖြစ်တာ။အဲ့နောက်ပိုင်းကစလို့နှစ်ယောက်စလုံးကလေယူစင်တင်းမှာမပါဘဲနဲ့ဘန်ဇီးမာကပြီးခဲ့တဲ့ယူရို2020ပါဝင်မှာပြည်သစ်အသင်းမှာပြန်ရွေးခံရတယ်။ဒီကိစ္စကိုဒါဘဘဝိုင်းနာကမကြည်လို့တရားရုံးထိတက်ပြီးတော့ထပ်ပြီးတော့တယောက်တောက်လျှောက်အမှုရင်ဆိုင်တာအခုကျွန်တော်တို့ဆို6နှစ်ရှိပြီဗျာအခုနောက်ဆုံးမှာတော့ကရင်ဘန်ဇီးမားအပါဝင်စုစုပေါင်း4ယောက်ကိုဒါအပြစ်ရှိကြောင်းတရားရုံးကဒါဆုံးဖြတ်ချက်ချတဲ့အတွက်ကြောင့်2ယောက်သူတို့4ယောက်စလုံးကဒါဆိုင်းငံ့ထောင်တယ်ချန်တဲ့4ယောက်တော့မသိဘန်ဇီးမားကဆိုင်းငံ့ထောင်တယ်တစ်နှစ်ကြမယ်ပြီးတော့မှယူရို9000ကျွဲချမယ်ပြင်သစ်နိုင်ငံရဲ့ rule ဆိုစပိန်တို့ rules ရဲ့ဘာလဲဆိုတော့ကစားမတွေကိုတခုခုဖြစ်တဲ့အခါမှာသူတို့ထောင်ချက်ချင်းမချဘူးဗျာဥပမာစပိန်မှာဆိုရင်နှစ်နှစ်အောက်ဆိုရင်ဒါဆိုင်းငံ့ချပေးတဲ့ပုံစံမျိုးပေါ့တက်စတီရှောင်တဲ့အခါမှာဖြစ်ခဲ့တဲ့လိုမျိုးခရစ်စတီယာနိုရိုနယ်ဒိုတို့တပတ်ကလီယိုမက်ဆီတို့အပါအဝင်မာဆယ်လိုနဲ့တော်တော်များများကြုံခဲ့ဘူးတဲ့အဲ့လိုမျိုးပေါ့ဒါအခုလောလောဆယ်မှာတော့ဘန်ဇီးမားကဒီကိစ္စတွေကိုငင်းနေစေဖြစ်ပေမဲ့သူ့အနေနဲ့အယူခံယူဝင်ခွင့်ရှိတယ်အခုစုစုပေါင်းသူတို့၄ယောက်ဖြစ်တာ၄ယောက်ပေါ့သူအပါအဝင်၅ယောက်ဒီနေရာမှာကရင်ဘန်ဇီးမားက2015ခုနှစ်တုန်းကဖြစ်တဲ့ဖြစ်ရမှာအခုအသက်38နှစ်ရှိတဲ့ဘာဘဝိုင်းနာပေါ့သူကအရင်တုန်းကမာဆေးမှာကစားတယ်အဲအဲ့တုန်းကမာဆေးမှာကစားခဲ့တဲ့အချိန်မှာဒါ blackmail လောက်ခံလိုက်ရတဲ့အတွက်နဲ့ပတ်သက်လို့သူကတရားရုံးမှာတရားစွဲတော့သူတို့အခြေအတင်ဖြစ်တယ်အဲ့ကိစ္စနဲ့ပတ်သက်လို့ပြင်သစ်ဘောလုံးလောကရဲ့ဒါအကြီးတန်းစွာဖြစ်ရဆိုပြီးတော့ဘန်ဇီးမားကိုလေယွေစင်တင်းကမရွေးဖို့ဘာဘဝိုင်းနာကိုမရွေးဖို့ဆုံးဖြတ်ခဲ့တယ်နောက်ပိုင်းမှာတော့ဒါပြင်သစ်လေယွေစင်တင်းကိုတောက်ချောင်မရွေးလို့ Olivier Giroud ကစားခွင့်ရတယ်ခုတဖြည်းဖြည်းနဲ့ဒါဒီကိစ္စနည်းနည်းလေးပျောက်လာတဲ့အခါကျမှလေယွေစင်တင်းမှာပြန်ပါခွင့်ရတယ်ဒါပေမဲ့အခုဒီဖြစ်ရမှာနောက်ဆုံးမှာတော့ Karim Benzema ဟာ blackmail နဲ့ငွေချင်း600မှာပါဝင်ပတ်သက်ခဲ့တယ်ဆိုတဲ့ကောင်အပြစ်ရှိကြောင်းကိုတရားရုံးကချလိုက်တဲ့အတွက် Benzema ကိုဆိုင်းငံ့ထောင်တန်းတစ်နှစ် Euro 9000ကျွဲဒဏ်ရိုက်လိုက်တယ်ဆိုင်းငံ့ထောင်တန်းကတကယ်လို့နောက်တစ်ခါထပ်ပြီးကျူးလွန်မယ်ဆိုရင်တော့သူ့ကိုဒီဘယ်လိုပြောမလဲထောင်တရားဝင်ချမှာပေါ့ဆိုတော့ဒီဖြစ်ရမှာ Real Madrid ကတော့အခုလောလောဆယ်ဘာမှတော့ဒါ report ထုတ်ထားခြင်းမရှိပေမဲ့ဒါ Karim Benzema အတွက်တော့ဒါဘယ်လိုပြောမလဲတော်တော်လေးကိုအမဲဆက်ဖြစ်သွားသလိုသူ့ဘော်ကူဒါဟိုဟိုကူဘယ်လိုပြောမလဲလုံးဝမထင်မှတ်တဲ့ဖြစ်ရမှာသူပါဝင်ပတ်သက်မှုနောက်ငွေ6တယ်ငွေချင်း6တယ်ဆိုတာဆိုတာက Benzema ငွေမရှိလို့ချင်း6တာမဟုတ်ဗျာငွေချင်း6တာကဒီ Benzema နဲ့ဒီဘက်ကဒီဆွဲခံရတဲ့9ယောက်ထဲမှာဗန်စီမအပေါင်းမှာကျန်တဲ့4ယောက်ကငွေချင်းဟိုပါငွေချင်း6ပြီးတော့တောင်းတာပေါ့ဗျာ blackmail ကိုမင်းတို့မပေးလို့ရှိရင်ဟိုပတ်ဆက်မပေးရင် blackmail မင်းရဲ့ blackmail ကိုဒီ online မှာဖြတ်မယ်ပါမှန်းနဲ့ချင်း6ပြီးတော့ငွေညှစ်လိုက်တာအဲ့ဖြစ်မှာဗန်စီမကဓာတ်ရိုက်ပတ်သက်မှုမရှိပေမဲ့သူပါဝင်ပတ်သက်တယ်ဆိုတဲ့အကြောင်းကိုတရားရုံးကအဆုံးဖြတ်ချက်ချလိုက်တဲ့အတွက်ကြောင့် Karim Benzema ဟာအခုဆိုရင်
ไซงันทองแดงตอนนี้พี่รอมายูโร9,000กว่าทันย้ายขันยาได้ถ้าพี่รอดีเกสก็ถ้าพี่ชิงยาออกมั้ยอะคุณล้อๆเซมมาแล้วตรุอยู่กันวินเว้ยชื่อเดบาบวายนาเบกก็တော့ตุ้พี่เยนาวตุ้ชื่อเยก็เลยตุ้กซามาดีโลမျိုးอะเช็ดกวยอโจเนี่ยพี่ยาได้พี่เยดิเนี่ยปัดตะโลก็ตาเตียยุมาถับพี่ซ้วยท่าดาตะเกลุถ้าอยู่กันโลမပြီးလို့ရှိရင်ဟိုကောင်တွေကလည်းထပ်ဆွဲအောင်မှာထပ်ဆွဲလို့ရှိရင်ဒီကိစ္စမကြမှာအခုတောင်မှ6နှစ်ရှိပြီဆိုတော့ခရင်ပန်စီမအတွက်အစောပိုင်းတော့ကတော့ထောင်ကျလောက်ထိဖြစ်ပေမဲ့တရားရုံးကသူ့ကိုစိုင်းငံ့ထောင်နှံနဲ့ပဲဒဏ်ငွေနဲ့ပဲချလိုက်တယ်ဒါပေမဲ့ဘလို့ဆက်ရှိမလဲကျွန်တော်စောင့်ကြည့်ရမယ်ဒါဒီအမှုကိုပြီးခဲ့တဲ့အစောပိုင်းတော့ကသူတို့လုပ်ဖို့စဉ်းစားခဲ့ပြီးတော့မှအခု delay ဖြစ်ပြီးတော့မှအခုပြန်ချတာပေါ့ဆိုတော့အခုဆိုရင်ဒါဘလို့ပြောမလဲဒီဖြစ်ရမှာပြင်သစ်ဘက်ကဒီဒေရှွန်ကလေဝစ်စင်အသင်းရဲ့ position ကိုတော့စဉ်းစားပွဲရှိတယ်ဆိုတဲ့သတင်းတွေလည်းတက်နေတယ်။ဒါဘာဖြစ်ဖြစ်ပါဆက်ပြီးစောင့်ကြည့်ရမယ်။ဘလို့အခြေအနေရှိမယ်ဒါကတော့လက်ရှိအခြေအနေပေါ့။ကျွန်တော်ကတော့အခု Manchester ကိုသွားတဲ့ယထာဘူတာဘာ Houston ဆိုတဲ့ station မှာယထာစောင့်နေရင်းနဲ့ဒါ breaking news လေးကြောင့်တက်ဆက်ပေးတာပါအလုံးကိုကျေးဇူးတင်ပါတယ်။ရေးတော်ဘုံအောင်ရမြည်